material value ပေါ့ no လောက တမတ်ချက် ပေါ့ no ဒါကတော့ value တစ်ခုရှိတယ် ပေါ့ material value အဲ့တော့ဆရာမကြီးပြောတဲ့ emotional value ပေါ့ ကိုယ့်ဘက်က emotion နဲ့ ကိုယ့်ချစ်သူလေးကပေးတာ ဆိုရင် ကိုယ်နဲ့မကွာထားတာ emotional value ပေါ့ no now value ကတော့ဆရာမကြီးက ကျွန်တော်တို့ကဒီဘက်မှာ သုံးတာကတော့ spiritual value ပေါ့ spiritual value ဒီဒီလေး သုံးပါတယ် ကျွန်တော်က spiritual value ဒါလေးက တစ်ခုပါ အဲ့တော့ ကျွန်တော်တို့ဘက်ကဒီဘက်မှာနိုင်ငံမှာ spiritual value ကိုသိပေါ်ယူလာမှာဖြစ်ကြဘူးပေါ့နော်ဒီကအိမ်မှာလဲဒါနောက်ပိုင်းကြတော့ဟိုဖြစ်လာမှာပါကျွန်တော်တို့โอเคအဲ့တော့အာဒီအမှန်သိတာပေါ့နော်တရားတွေအမှန်တရားတွေကိုကျွန်တော်သိတယ်အမှန်တရားကိုသိတာအဲ့တော့အမှန်တရားကိုသိတာနဲ့အတိတွေမှန်သွားတာနဲ့ပေါ့နော်ဒီနကတိကတ္တလေးတွေပေါ့နော်ဆရာမကြီးကဘလို့နားလည်လဲနဲ့လှုပ်ရှားမအောင်ဆရာဘာဒါဒါ မှားထားတဲ့အမှားတွေကနေမှတစဉ်အမှန်ကိုသိသွားတာအတိတွေမှန်တယ်ဟာကျွန်တော်ငဘွားကိုမှားတဲ့အတိဟုတ်ချင်မှာဟုတ်မယ်ဟိုတပေမဲ့သူ့ရဲ့အတိဒီအရင်တုန်းကနဲ့စာလို့ရှိရင်ပို့ပြီးတော့မှန်လာတယ်ဆိုတဲ့အတိပဲလို့ကျွန်မကတော့ယူဆတယ်လေသူတို့ကဒူဒူပဲလို့ထင်နေကြအမှန်ကိုသိသွားတာနဲ့အတိတွေမှန်လာတာနဲ့အမှန်ကိုသိသွားတာကတော့ငဘွားကမှားတယ်ဆိုတာလေးနည်းနည်းလေးပေါ့နော်အဲ့ဒီအရေးအယံလေးပါတ
ပြီးတော့မှန်လာတယ်အဲ့ဒီသဘောမျိုးလို့ကျွန်မထင်တယ်ပြင်းညက်နဲ့ပရမတ်နေနဲ့တွေ့ကြည့်မယ်ဆိုလို့ရှိရင်တော့အမှန်ကိုတည်ခြင်းဒီပြင်းညက်အတိရမှန်လာခြင်းဒီပရမတ်ကျွန်မအနေနဲ့တော့အဲ့ဒီလိုပဲတွေးမိပါတယ်ဆရာဒါပေမဲ့လည်းမရှင်းတော့မရှင်းပြတတ်သေးဘူးကျွန်မအခုပြန်စားတဲ့မှာရေးထားလိုက်တယ်ဆရာကျွန်မကဟာကျွန်မပြန်ပြီးတော့ လုတ်လုတ်ပြီးတော့မှပြန်ပြီးတော့ဖြေရစီဆရာလုတ်အမသိတယ်လို့မသိတယ်လို့ပါပဲပေါ့နော်မသိတယ်လို့မသိတယ်လို့ပါပဲဟုတ်တယ်စိုင်းပြီးစိုင်းတိုင်းပဲလုတ်မသိတယ်လို့ပါပဲဒါမှန်ကဘောဟာပေါ့နော်မသိတယ်လို့ဝေဝေပြင်နေတာပေါ့ဟုတ်အဲဆရာမိုင်းလက်စဉ်းစားကြည့်ပါဒါကျွန်တော်နောက်ရှူတောင်းတစ်ခုကပြောပြတယ်ဒီကောင်ရှူတောင်းနေကျွန်တော်တို့မျိုးမျိုးစဉ်းစားလို့ရတယ်ဒါကအဲ့တော့ အမှန်တည်တယ်ဆိုရတော့ခုနကဆံမကြီးပြောတဲ့ကျွန်တော်ရင်တော့မှားနေတာမှားနေတာကိုခုဘာဖြစ်လဲအမှန်တည်သွားတယ်အဲ့တော့မှားနေတာကိုကျွန်တော်ကအမှန်တည်တယ်ခုကျွန်တော်တို့ပြောလို့ရှိရင်ဒါကျွန်တော်တို့မှာရုံးနဲ့နန်းနဲ့ရှိတယ်ဆိုရင်ဒါတိတ်ချစဉ်းစားဟုတ်တယ်ရုံးနဲ့နန်းနဲ့ရှိတယ်ကျွန်တော်အမှန်တည်သွားတယ်အမှန်တော့တည်တယ်ဗျအတိရမမှန်မှုဖြစ်ဖြစ်နေတာဆိုတာဘာဖြစ်လို့လဲဆိုတော့အဲ
dewi ni le, cina tu apa? Eh ayah cina tu apa? Changes tu level tu kuki jauh matu awu, cina tu apa? Go, peram so, elok itu duaare ni taro meyakup sih sih ni, ala, oh, pion so ina hutan apa? Tiada ayu tiada, na hutan apa? Jalur sih, ada ayu jalan na, na ayu, na jalan na, ha okay ku aku, ha, biar lah ya, boleh jauh ni apa sih? Eh, cina tu, aman tiada inga. Jenaruh atiri ya, memang betul mana ini. Jenaruh aluli, jenar sah senjata lah bala. Eh le, jenar kurang cungai aluli. Ima kau gote hari bayi lu sari bayi ni, ha okey na bayi ha. Apa yang ayah doa bayi, ayah doa mampir. Apa yang ayah doa hari tu dia kau bayi kau. Kau dia, atiri mama uji na. Nama, mama tiulah soalnya, pion senjata ini, mama tiri ni dia. Ya na,
ကျွန်တော်ပြဿနာကိုပြောပြတာပါကျွန်တော်ပြဿနာကောင်းနေလေသူတို့လို့ပြဿနာမရှိထုံနိုင်သေးဘူးအဲ့တော့မှန်တည်နေအတိတွေမှန်သွားတာနေရပေါ့နော်အဲ့အရင်ကလေးကိုနည်းနည်းလေးဟိုဒီလိုရှုတော့လေးခုကနေမြင်တာပေါ့ဒါတကဆီယမ်အေးပြောလို့အရင်တော့အတိကတော့မှားတာတော့မဟုတ်ဘူးဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ကလေ มันเนี่ยสุดแล้วกูก็ทอกกันเจ็บไม่อยากได้อยู่ขึ้นน่ะฮะเออก็ล่ะกูอดีตเนี่ยก็กูก็หุเตะแต่แม้ไอ้ห่ากูเอ่อจนเราดิซิชั่นตะคู่ปอนเนาะเออล่ะกูก็คอนเฟอเรนซ์ปอนเนาะเออไอ้หลูไอ้หลูโหไม่จောက်อดินปอไม่จောက်อดินเออนั่นน่ะหุท้าเว้ยดาอีน้อลังกาดาติดาเว้ยแต่แม้อะคูก็ดัชชูอ่ะอะเตจาบี้เอ้ดีๆโหลปอเนาะเออกูก็เปลี่ยนไปแล้วคอนเฟิร์มผิดตัวดาปออ่ะบอกจินน่ะเออแล้ว กูอ่ะดีเนี่ยนี่ป่ะบลูมอ่ะโหมาเป็กกูไม่ซึนနိုင်တော့ไม่ซึนနိုင်တော့เดทชูอ่ะป่ะกอนเฟิร์มผิดตัวดาป่ะเห็นเนาะล่ะฮะไอ้หลูนี่แหละดาผิดနိုင်เนี่ยป่ะเนาะชูร่องนี่ดิว่าชูร่องนี่ดิอ่ะกอกกูซึนซ้าเจ๋เลยเออเราก็ตองซึนซ้าเหมี่ยวซึนซ้าดิป่ะเนาะไอ้หลูนี่เราก็เสียอี้เสียมาอีหมดก็กูซึนซ้าจินได้หยอดซึนซ้านะเว้ย เออไอ้หลุผิดน่ะบ่เนาะจนเราแลมบ่มาเปล่าจริงๆเปล่าลุยาบีซาจริงๆซาลุยาบีไอ้เหี้ยไอ้หลุผิดน่ะดูเนี่ยชั่วเปล่าจริงๆเปล่าลุอย่างนี้ซาอูจีอ่ะบรูอ่ะบรูเปล่าดาเบเสียแล้วอย่าบรูเปล่าดาบรูจินน่ะบรูด้ด้อ่ะตัวไอ้หลุเลยบ่เนาะ ကျွန်တော်လမ်းပေါ်မှာပြောချင်ရင်ပြောလို့ရပြီစားချင်ရင်စားလို့ရပြီအဲ့လိုရှောက်ပြောနေတာအဲ့ဒီအနေထားရောက်သွားတာပေါ့နော်โอเค